อาตุนี่แหละนะตุนี่แหละอาจารย์ตาเราพระราชาแท้อันใดตายมั้ยอาเยกลีบาอาเยกลีเนี่ยมา4เยกชื่ออ่าพอ2เยกก็บาแล้วก็อย่างพอ3เยกก็อันใดอาจารย์ตรงเฉยนะนอกเยกก็ตายมั้ยเฉยมั้ยเฉยအော်နောက်နှစ်ကပါလဲဆိုရင်နောက်နှစ်ကကျတော့အခုဒီဘက်အနဲ့တက်တာဒီဘက်ဆိုအတူတယ်ဒီဘက်နဲ့ချိန်ကဲဒီဘီဆမ်မီနဲ့ချိန်မယ်လေအောက်ကနှင်းရင်းနဲ့ချိန်သူကအချီသွားတဲ့အတိုင်းတင်လို့ရတယ်နော်အဲ့ဒါအဲ့တော့အဲ့အောက်ကနံပါတ်ကဒီဘီဆမ်မီအတွက်အမှတ်အဲ့ဆမ်မီရက်ကဘာလို့တုံးလဲဆမ်မီရက်ကြာရင်ကျွန်တော်အက်ကတော့လည်းရှိတယ်ဒီအရာရှိရှိတဲ့ခါကျတော့အကဲအထက်ကထူရပြီးတော့ဒီနားလောက်ထိမြုပ်တယ်ဆိုရင်အချီရမကွင်းတော့အရင်ကြီးကတ်တယ်အဲ့လိုချိန်မျိုးကြရင်ဒီဆမ်နီးနဲ့တုံးလိုက်ရတယ်ဒီဆမ်နီးကလည်းရှိသွားတယ်ဒါတော့လည်းမဟုတ်ဘူးနော်ဒီလက်သေးထိတ်လာတော့ဒါကြောင့်အဲ့လိုအက်ရှိဖို့တုံးလို့နေရကြရင်ဒီဆမ်နီးတုံးထဲထူလို့အရင်အက်ဖို့အရင်ဒီမဆိုင်ချင်ဘူးအက်တိုင်နဲ့ဟုတ်တိုင်နဲ့ကျွန်တော်အက်တိုင်မှာအမှတ်၄မှတ်ဘူအောင်ဆုံးကြရတာမှာပြီးရင်နောက်တစ်မှတ်ကိုရောက်တယ်နော်အဲ့ဒါဘုန်းနဲ့ညီပြီးဆိုတော့လည်းအဲ့ချိန်မှာကျွန်တော်ဟုတ်မိုးတယ်အောက်ကဟူကအဲ့ဒီမှာလာလို့ရတယ်။ဒါသူရဲ့ဂျပန်နီးမတ်တပ်ပေါ့နော်အမှန်။ဟာတက်နိုင်တော့နှစ်ဖက်လုံးကိုညီလူဖြစ်အောင်မိုးပေးရ။ဟိုဘက်ဒီဘက်။ဟာနောက်တဲ့ကျွန်တော်တို့မြန်မာနီးမောင်းဟန်လဲဟာ။မိုင်းမောင်းဟန်ကြတော့ဒီမှာကျွန်တော်ညီတကာလေးရှိတယ်။နော်ညီတကာလေးရှိတယ်။အဲ့ဒီနဲ့ညီတကာလေးနဲ့အပေါက်နှစ်ခန်းနဲ့တော့ကျွန်တော်တို့ single လူမျိုးပဲ။အဲ့လိုမျိုးနဲ့ညီနဲ့ကြည့်တယ်။အဲ့ဒီအဲ့ဒီမှာမမ်းမပါတာတို့ပါလို့ဆို။အော်ကျွန်တော်ဗာဂျိုးတိုင်မြင်ဟာဗာဂျိုးတိုင်မြင်ကျွန်တော်ဂျပန်နီးကိုယင်ပြောပြဂျပန်နီးကအတိုင်အကျလာခူးသွားစိတ်ကအပေါ်တက်မယ်အဲ့တော့ခူးသွားစိတ်ကမှန်မြင်တဲ့ညီတဲ့အချိန်ခူးသွားစိတ်ကအပေါ်တက်လာမှန်မြင်တဲ့ညီတဲ့အချိန်နော်အက်ကလည်းအဲ့မှန်မြင်တော့ရောက်တဲ့အချိန်အဲ့နှစ်ခုထက်နေတဲ့အချိန်အဲ့ဒါကိုကျွန်တော်အထူပါချုပ်ရင်အတိုင်းချိန်နောက်တစ်ခုကအပါကကျတော့အဲ့ဒါဆင်းလာမယ်မှန်မြင်တဲ့4မီလီကွာတော့ခွေးသားလေးကလည်းတက်လာပြီးတော့မှန်မြင်တဲ့အညီဖြစ်တဲ့အချိန်ဒါဆိုရင်တော့အပားလို့ပေါ့ဒါကဂျပန်နီးရနီးတိုင်မြင်ဘယ်လိုချိန်လဲပြောရင်အတိုင်အကျဆုံးချိန်အဲ့ဒါအကျဆုံးချိန်မှာသူကဒီဘက်ကချီစေချဲကို 2.5 လောက်ပဲထားတယ်ဟမ်ဒါအများကြီးမို့ဒါသူမူရင်းပေါ့အခုကတော့လှည့်ထားတော့မိုက်လည်းမနိုင်ဘူးဒါသူကထားတယ်ပြီးရင်ဒီအတိုင်နဲ့ပြီးတိုင်နဲ့ကြားထဲမှာ14 14 mm ထားတယ်။နော်အဲ့လိုထားပြီးတော့မှအဲ့ချိန်မှာအတိုင်ပြန်တက်ပြီဆိုတော့မှဟူကမိုးမယ်ကောက်မယ်။ဟူရဲ့မိုးကအပြားပေါ်မှာ 1.2 mm မိုးပြီးချိန်မယ်။ဒါကဂျပန်နီး။ကျွန်တော်တို့မြန်မာနီးမျိုးဟန်ကတော့အဲ့လောက်ကြီးမလုပ်တော့။အဲ့တော့ဘီးရဲ့ခလေလောက်ကကျွန်တော်စသွားမယ်။အဲ့ဘီးတက်လိုက်မယ်တက်ပြီးဘီးရဲ့ခလေလောက်ကသွားမယ်။အဲ့ဘီးရဲ့အပြားလောက်ကသွားရင်အဲ့မှာချီကျွားရတာရှိတယ်။အဘီးရဲ့ဒီဘက်နောက်ရောက်လာကြီးတယ်ကျွန်တော်တို့ကခလေလောက်ကစသွားဒီဘီထဲမှာချိန်နေဟာအောက်မှာဆန်းသွေးရှိတယ်။ဟာဒီဆန်းသွေးကတော့ခူးသွားကိုဆွဲတဲ့ဟာပေါ့နော်။ခူးသားဆွဲတဲ့ဆန်းသွေး။ဒါပေမဲ့ဒီကောင်းလေးတော်တော်များမဆော့တာကောင်းတယ်။သူတို့မှမာကင်ပါတယ်။ဟာမာကင်တိုင်းချက်ပေးလိုက်။မဆော့တာကောင်းတယ်။ဆော့ခဲ့ရင်လည်းဘာဖြစ်လို့လဲဆိုတော့နည်းနည်းပဲရတယ်။သူကအဲ့နှချောင်းကိုဒီဆန်းသွေးပေါ်တင်လိုက်မယ်အောက်ဆားလိုက်မယ်လှုပ်လိုက်မယ်သူဘာဖြစ်သွားလဲဆိုတော့တစ်ချောင်းမှာတော့ကောင်းသွားတယ်တစ်ချောင်းမှာဆိုးသွားတယ်။သူကနှစ်ချောင်းလုံးကိုပြန်နေမကောင်းဘူးဆန်းသွေးဆော့တာ။အတော်တော့ရေးဖို့အရှင်ဖြစ်မဲ့ပြင်ဘယ်ဘက်ချမ်းချီမလားလို့ပါညာပြင်ဒီစန်းတွေလီနည်းနည်းလေးပေါ့ခိုးလိုက်တယ်အဲ့လဲလိုမျိုးပေါ့နော်လုံးဝချီလည်းနှိမ့်လို့မရဘူးမလားအဲ့လိုတိုင်းရလိမ့်မှာနည်းနည်းပဲရတယ်ဒါပေမဲ့တစ်ဖက်ကိုလုံးလိုက်ဆိုတော့တစ်ဖက်မှာသောသောတက်ရအောင်ဒီစန်းတွေဒါကြောင့်ကျွန်တော်တို့ဆော့ရင်ဘတ်ဂျိုးပဲဆော့တယ်ဘတ်ဂျိုးဆော့တာတော့အငြိမ်ဆုံးတိုင်ပဲတေချာတသက်မှတ်တစ်ခါလဲချီလိုက်မယ်ဆိုတော့ဘတ်ဂျိုးပြုတ်မယ်ဘတ်ဂျိုးပြုတ်ရင်တော့အသားလေးလက်ပြင်းဆွဲပြီးတော့လူလေးနဲ့လည်းတွန်းလုံးမပြုတ်ပါဘူးနော်မပြောင်းတော့ဒီကြလားဝောက်လေးနဲ့မလုပ်နဲ့အပြုတ်ဝါရပြီပြောမယ်နော်အဲ့တော့အတိုင်ကကျွန်တော်တို့အပေါ်တက်ပြီးတက်မဲ့အချိန်နော်ဟုတ်ပါဘူးဟိုကချိန်မဲ့အချိန်အဲ့အချိန်မှာလုပ်မယ်ကျွန်တော်ဒီဘက်တက်ကင်ကလည်းတက်ကင်ကိုလည်းနှိပ်တာလုံးဝမဟောင်းပြည့်တဲ့မရွေ့တဲ့အဲ့တက်ကင်နှိပ်လို့လုံးဝအတိုင်းမကစားတော့ဘူးနော်လုံးဝအတိုင်းမကစားတော့ဘူးအဲ့ချိန်
အဲ့ဒီမှာမှာဒီဘကျိုးကိုပြန်တက်မယ်နော်အဲ့တက်ကောင်အသားလေးပြေးပြေးချင်းတက်တက်နော်ဒါဘကျိုးချိန်တယ်ဟောအဖေပေါ်သားဝမှုဒီရောကြိုက်တဲ့နီးလဲဘကျိုးကိုချိန်လို့ရတယ်ဘကျိုးကဘာလို့ဆော့ကြလဲဘကျိုးဆော့ကအသားဝမှုဒီဆော့တာအဲ့ကျွန်တော်အပြော့သားတို့မိုးပါသားတို့အဆွေသားတို့အဲ့လိုပုံမူဒီဘကျိုးချင်းရတာအဲ့ဘာလို့သွားသွားပြီးတော့ပြန်စဉ်းစားရမလဲဆိုတော့ single မှာဘယ်လိုချိန်လိုက်တာလဲဒီသားက single မှာဘယ်လိုရလိုက်တာလဲဟော single မှာအပားနဲ့ရတယ်ဆာချီရောနဲ့ရတယ်အပားရအကုန်လုံး single မှာရတယ်ပူသားတိဘယ်လောက်မြင့်ရအဲ့လိုအနေထားတိုင်းဒူးနေတယ်မှာကျွန်တော်လိုက်ချိန်အဲ့ဒါဆိုအပားနဲ့ချိန်ရဘကျိုးအပားတိုင်းပဲအပားတိုင်းမင်းဆိုကျွန်တော်သွားပြောခဲ့သူပဲဟဲ့လားအကအစင်အကအစင်ဟာခွေးသွားအတက်အဲ့မှာခွေးသွားမှန်မြင်တဲ့ညီတဲ့အချိန်ဟမ်အဲ့ဖျားကြတော့မှန်မြင်တဲ့4မီလီအကွာဒါဆိုအပားအဲ့လိုဘကျိုးတိုင်မင်းလည်းကျွန်တော်ခန်းကြီးချိန်ချိန်ရတာတဲ့ဒါအပားချုပ်တယ်အကယ်ချီတန်ကြီးတဲ့အထူးကြီးဂျင်းနေချုပ်တယ်အဲ့ဒါဆိုကျွန်တော်ဒီအတိုင်ကပူကြတော့အပူကြတော့ဆိုရင်အဲ့ကြတော့အကအစင်မှန်မြင်တဲ့အနီးပူသားလေးကလည်းအတန်းမှန်မြင်တဲ့အနီးဒါအထူးဟောဒီတဲ့ဒူလိုက်ဘာဖြစ်လဲဆိုတော့အကပါပူသားလေးအပေါက်ထဲကိုစိုက်သွားတယ်ဟောအစင်ကပူဆင်းသွားပြီးတော့ပူသားလည်းပူထက်လာတယ်ဟောအဲ့လိုပုံစံတိုင်းပဲဟောတိုင်မရဒီမတက်ကတော့ဒီအသားပေါ်မူတည်ပြီးတော့ဘကျိုးအမျိုးမျိုးချိန်သွားအခုကခြီလျှော့ကြီးအခုသားရလျှော့ကြီးအကုန်လုံးလျှော့လို့မရဘူးမရတော့ရင်ကျွန်တော်ဘကျိုးကိုပြောင်းပြရအောင်အပါလုံးဝမရတော့တင်းနဲ့တွန့်လဲအခြီတင်းကြီးအကုန်လုံးလိုက်လို့ကြီးဆပ်ပလိန်ကြီးလုပ်ကြီးမရတော့ဘူးကြီးကမတရားကြီးအခြီရဲ့ပြက်တင်းတယ်ဒါဆိုတော့မရတော့အပါနဲ့ကျွန်တော်ထူမရတော့ဘကျိုးပြောင်းပါခြီငိမ့်မယ်အဲဒါမျိုးနေချာမှာဘကျိုးကစော့တယ်ဟာတောင်းတောင်းကြတော့ဘကျိုးစတန်ဒတ်တိုင်မရှိတယ်စတန်ဒတ်တိုင်မဆိုကျွန်တော်ဂျားထဲမှာထားတာနော်အစင်းဖုံးမိလည်းမဟုတ်ဘူးခွေးသားအညီအကကဒူးမိလောက်ထားတယ်ဒါဆိုရင်ကျွန်တော်မျှပြီးချိန်လိုက်ရဟိုဘက်ကဒီဘက်ကဒါကို standard တိုင်းမျိုးပေါ့နော် standard တိုင်းမျိုးပဲထားလိုက်နော်ဟိုဘက်ဒီဘက်လူချိန်လိုက်ရလုံးဝမရတော့ဆိုမှဘတ်ကျိုးကပြောင်းပါအဲ့ဒူးမိတယ်မှာစီပန်နော်အဒူးမိတယ်မှာစီပန်လိုက်ပြန်ရင်သူကစီပန်ကဘယ်မှာထားရလဲဆိုရင်တော့ဒီအောက်မှာတက်ထားတယ်နော်ဒါဒီဆက်ကကျတော့အောက်မှာတက်တယ်ဒီဆက်ကကျတော့ပုံမှာတက်တယ်စီပန်ဒီကစီပန်းရဲ့လုံးလောက်တာဘယ်လိုလုပ်လဲတော့တုံငင်ရိုက်တယ်လို့ပဲလုပ်တယ်ဒီဝင်ရုံးမှာအချိန်လေးလုပ်ထားတယ်အဲအဲ့ဒီဟာကိုရအောင်ဆွတ်ထားတယ်ပြီးရင်အဲမှာဆပ်ပလိန်နဲ့ပင်နဲ့ဝင်ထားတယ်ဝင်ရုံးကလေတဲ့ခါမှာဂျိုင်နေရောရင်ပင်ရဝင်သွားမယ်အပေါ်တက်လာရင်ပင်ရဆွတ်သွားမယ်အဲ့လိုနည်းနဲ့တုံငင်ရိုက်တယ်လို့စီကိုဆုတ်တာဆီကိုဆုတ်တော့အဲ့လိုဆုတ်တဲ့စီကိုသူကအပေါ်တင်တယ်ပြီးရင်ပြန်ကြတဲ့စီကိုကျွန်တော်ဟူရဲကိုထည့်တယ်ဒီနည်းနဲ့ပဲသူရဲ့စစ်ဆန်လုံးလောက်တာ